အားလုံးပဲမင်္ဂလာပါရှင်။ Revo Rebuy Monies Channel မှာပြန်လည်ကြိုဆိုလိုက်ပါရရှင်။ဆံမကြီးခင်ဆွေဦးရဲ့အင်ဂျင်ရကုံဆိုတဲ့ဝတ္ထုလေးရဲ့ပိုင်းဆက်ကိုဆက်လက်ဖျက်ပြသွားမှာဖြစ်ပါရရှင်။မိသက်သည်လက်ဝင်မျက်နာကိုမြင်လင်ပြုံးရွှင်ကမြူးနေသည်။တမိဒီနေ့ကြောင်းစောကြီးဆင်းလာသလား။လက်ဝင်သည်သူ့မိကတင်ပေါ်တွင်ပက်လက်လှဲနေရသည်ကိုညိုးငယ်စွာငေးကြည့်၍ဆရာမလာလို့တမီးလဲပြန်လာရောခြံဝမှာဟိုလူအဲကိုညံဦးနဲ့တွေ့တော့သူ့ကားနဲ့တမီးလိုက်လာတာမိသက်ကအားနှဲစွာပြုံးနေသည်မျက်နှာမှာတွယ်လျလျဖြစ်ကနှထင်ပယိုးမျက်တွင်များကျနေသည်မိသက်သည်ကိုထင်ဝင်းမရှိကလေးကပင်မနိုင်မနှင်းတာဝန်များကိုထမ်းဆောင်ခဲ့ရလေသည်ကိုထိန်ဝင်းဤကြီးမားသောရီမန်းချက်များနှင့်တည်ထောင်ခဲ့သောသတင်းစာလုပ်ငန်းအိမ်ဤစီးပွားရေးကလေးများရှိရေးအိမ်ထောင်မှုကိစ္စအဝဝမေသက်တယောက်တည်းပူပန်ခဲ့ရလေသည်ဒေါ်ဖွားတီတီမိမိဤလင်ကိုမကျေနပ်သူဖြစ်သောကြောင့်တိုးတိုးဖို့အဖြစ်နှင့်ဘာကိစ္စကိုမှမတိုင်ပင်ရဲတာဝန်မပေးရဲရှိရှိသမျှတာဝန်များကိုဘသူမှဝေပုံကြမခံစေရဘဲမိမိတယောက်ထဲသာဒုက္ခဟုသမျှခါစီခံယူ၍လောက်ကင်ဆောင်ရွက်ခဲ့လေသည်။ဩတမီးကိုကိုညံဦးခေါ်လာတာလား။ဟုတ်တယ်မမေခေါ်ဆိုမမေရဲ့သူကဖွားဖွားကိုခေါ်ဖို့လာတာတွတွေ့ချင်းလက်ကိုမမေဒီလိုဖြစ်တာပြောတောင်မပြောဘူး။လက်ဝင်းကမကျေနပ်သောလေတံလေးနှင့်ပြောပြနေမိသည်။မေတ္တကတမီးဖြစ်သူအားငေးကာသာကြည်နေမိသည်၁၈နှစ်အရွယ်ပြိုမြင့်နှုနယ်သောအသွင်သည်လန်းဆန်းကပြည့်ပြည့်ချောမွေ့လေသည်သူလေး၏သားရည်သည်ကြောက်သားလိုပင်ချောမော့၍မှဲ့ပြောင်မထင်အဖုထင်မရှိဝင်းဝင်းမှဲ့၍နေသည်ဘေဒာခရမ်းပြလက်ရှိအင်ကြီးခရမ်းရင်းနှင့်အနံ့ကလန့်ဆင်းထားသောကချင်ပြည်နယ်ထွက်လုံကြီးနှင့်အစဉ်ပြေလှပေသည်သူကောင်းထမခရမ်းပြရန်ဝါသစ်ခွပန်းသည်တင်ဆန်းသာနိုးဝယ်သည်ဟိုတုန်းကမိမိကိုထေဝင်းကိုစတင်တွေ့သောအရွယ်သည်ဒီရွယ်ပင်ဖြစ်ခဲ့သည်မိသက်သည်ငါဟိုတုန်းကခုသမီးလေးလှသလောက်တောင်မလှခဲ့ဘူးဟုတွေးနေမိသည်ဘယ်နည်းနဲ့မဆိုသူ့ဖေဆန္ဒအတိုင်းမောင်ညံဦးနှင့်လက်ဝင်းကိုအစဉ်ပြေစေခြင်းလှလေသည်ဤတငယ်သည်ကိုထေဝင်းကဲ့သို့ပင်ထက်ထက်မြက်မြက်နှင့်လှုပ်ရည်ကိုင်းရင်ရှိတော်သူဖြစ်သည်သူတွင်မိကုံဘကုံဆွေကုံမျိုးကုံမရှိဥစ္စာဓနဗလာနတ်တိသို့တော်လည်းသူတွင်ပညာကုန်ရှိသည်ဒီထက်ပို၍စဉ်းစားလျင်လူများနှင့်မတူအံ့ဩဖွယ်ရာဇွဲလုံးလာရှိသည်အလုံးနှင့်ပတ်သက်၍အယိုးကြည်ကြည်ရေခန်းခန်းဆိုသောစိတ်ဓာတ်မျိုးရှိလေသည်မိမိကိုထေဝင်းကိုသဘောကျသောအချက်မှာဤအချက်ပင်ဖြစ်သည်ဤစိတ်ဓာတ်မျိုးလူတိုင်းမှာမရှိအရေးကြုံလာလျင်ဇွဲနှဘဲနှင့်ခါချိုးလောက်ကင်တော်သူခက်ရှားရှားဖြစ်လေသည်မောင်ညံဦးကအလုတ်များရှာတဲ့သမီးသူဘလောက်အလုတ်များတယ်လဲဆိုရင်သမီးသူ့ကိုတနေ့လောက်ချောင်းကြည့်ရင်သိမှာပဲမိမိရဲ့ညာလက်ယုံပဲခုလိုအချိန်ဆိုရင်ညာရောဘယ်ပါလက်ယုံများဖြစ်လာပြီပြီးတော့သူဟာဒိုးမိသားစုပေါ်တော်တော်တန်ရောစင်ကြီးရှာတယ်ဒီအတွက်သမီးသူ့ကိုကျေးဇူးတင်ပါတယ်ဒါပေမဲ့ဘာဖြစ်တယ်လဲသမီးသူကလူတစ်မျိုးပဲမိမိရဲ့ဘလို့လူတစ်မျိုးလဲစကားမပြောချင်တော့လဲတခါတည်းမပြောဘူးပြောပြန်တော့လဲရေပတ်မဝင်ဘူးမိသက်ကတစ်ချက်ပြုံးလိုက်လေသည်ဘာတွေများပြောလို့လဲသမီးရဲ့လမ်းမှာကားမောင်းရင်ပြောလာတာအိုးစုံနေတာပဲဟုတ်လားဘာပြောသလဲမမေကသူ့ကိုဘာလျှောက်လွာဆိုလားရှာခိုင်းလို့ရှာတော့သမီးစပွဲပေါ်မှာအပေါ်စားချစ်ဝတ္ထုတွေတွေ့တယ်တဲ့သမီးကအင်္ဂလိပ်စာကြီးတွေမဖတ်နိုင်လို့လွယ်လွယ်ကူကူ True Story တို့True romance တို့ဖတ်တာကိုသူကအပြစ်ပြောတယ်သူ့ပူကြနေရပဲအဲ့ဟာသူပြောတာမှန်တယ်သမီးရဲ့ဒီစာအုပ်မျိုးတွေဟာကောင်းလေးနဲ့ကောင်းမလေးရွယ်မတိုင်သေးပဲချစ်တာကြိုက်တာတို့လင်ခီးထွက်နေတော့မိန်းမကပြင်းပြင်းနဲ့နောက်မီလင်းတာတို့ဘာမှအရေးမအဖတ်မရနဲ့လူငယ်တွေကိုလမ်းမပို့ဆောင်နေတဲ့စာအုပ်တွေပဲလက်ကပြင်းပြေဖတ်တာပါဒီလောက်တော့လဲ့လဲတိတာပေါ့သမီးကကလေးမမဟုတ်ပဲဒါတော့ဒါပေါ့ကွယ်ဒါပေမဲ့ဒီစာအုပ်မျိုးသမီးဖတ်နေတာမိမိမသိလို့သိရင်မဖတ်စေချင်ပါဘူးအချစ်ဝတ္ထုကြောင့်ကြီးတားမြစ်နေတာမဟုတ်ပါဘူးဖတ်စမ်းမှာကဘာကျော်အချစ်ဝတ္ထုတွေပြည့်လို့ပြီးတော့ဒီစာအုပ်တွေမှာအင်္ဂလိပ်သတားတွေမှားသေးတယ်ဟုတ်ကဲ့သမီးမဖတ်တော့ပါဘူးဒီပြင်မောင်ညံဦးကသမီးကိုဘာပြောသေးလဲ
တမီးကိုလည်းအရင်မဲဆွတ်ဆွဲနေရပဲဘာဆွတ်ဆွဲတာလဲတမီးကခုတလောစိတ်လီနေရဲ့တဲ့လက်ပါတာလက်ပြင်းလို့သူ့ချန်တွင်ပေမို့လက်ဝင်းကိုအယူခတ်တယ်နီးရက်နဲ့ဝေးလို့ရေဟိုရေးဒီရေးထားတာကိုပြောနေတယ်မိသက်ကနားလဲစွာပြုံးနေသည်အိုးသူစေတနာနဲ့တတိပေးတာဖြစ်ပါလိမ့်မယ်တမီးရဲ့ပြီးတော့စိတ်မလျောင်စာများများဖတ်ဆိုပြီးဆရာလှုပ်တယ်လက်စာမဖတ်တာကြာနေရပဲသူပြောတဲ့စာအုပ်တွေကိုလည်းတခါမှတော့မကြဘူးသူကောလေးရောက်စားကဖတ်တာတဲ့ဒိန်းတီရဲ့ငရဲခမ်းပြို့ဆိုလားဒန်ဒီဖြစ်ပါလိမ့်မယ်သမီးရဲ့အဲဟုတ်တယ်အဲ့ဒီဒန်ဒီရဲ့ငရဲခမ်းပြို့ကိုရှင်မဟာရထသာရရဲ့ဘုံခမ်းပြို့နဲ့ရှင်မဟာရထသာရမဟုတ်ပါဘူးဟိုတင်းလေရှင်အက်ကတမာတီရဲ့နေမိဘုံခမ်းပြို့မဟုတ်လားသမီးမသိပါဘူးမမေရဲ့ဒီစာအုပ်တွေအိမ်မှာရှိလို့လားယင်ရှိတာပေါ့သမီးရဲ့သမီးဖေဖေရဲ့စာအုပ်ဆင်မှာမရှိတဲ့စာအုပ်ရဲ့လို့တဲ့မရှိဘူးမောင်ညံဦးပြောတာအမှန်ပဲသမီးဒါမျိုးတွေဖတ်ဖို့တင့်တယ်သမီးနားမလည်ဘူးမမေရဲ့အင်္ဂလိပ်စာအုပ်မပြောနဲ့မြန်မာစာအုပ်တောင်နားမလည်ဘူးနားလည်အောင်ကြိုးစားဖတ်ပေါ့သမီးရဲ့တစ်ခေါက်ဖတ်လို့မရရင်နှစ်ခေါက်ဖတ်နှစ်ခေါက်ဖတ်လို့နားမလည်ရင်သုံးခေါက်ဖတ်သမီးမှာကျောင်းစာနဲ့ဆိုတော့ဖတ်ဖို့အချိန်လည်းမရှိဘူးအေးလေခုခေတ်ကလေးတွေဖို့သိပ္ပံပညာပိုင်းမှာတိုးတက်ဖွံ့ဖြိုးသလောက်အုံနောက်နဲ့ဆက်ဆိုင်တဲ့အတွေးခေါ်ပိုင်းမှာညံ့ဖျင်းလာကြတယ်။ဓာတ်ခွဲကန်းတွေမှာလက်တွေ့စမ်းသပ်ရာမှာတော်လာသလောက်လူဘဝရဲ့ယထာဘူတကြကြအတွေးခေါ်တွေကိုဘယ်လူငယ်မှမတွေးဘူး။ဟုတ်တယ်သမီးကိုသမီးလည်းအားမရဘူး။သမီးဖေဖေလိုလည်းတော်ကျင်တယ်မိမိလိုလည်းမြင်တက်တိတက်ချင်တယ်။ကလေးတွေရဲ့အတွေးဟာတိမ်လာတယ်။စာဖတ်နည်းတဲ့လူတွေရဲ့အုံနောက်ဟာပဲနီးနဲ့မှမရင်ကျက်နိုင်ဘူးသမီးရဲ့ဒါကြောင့်မောင်ညံဦးကသမီးကိုတတိပေးနေတာဒါပေမဲ့သူစကားပြောရင်တစ်ဖက်သားနဝင်ချူအောင်မပြောတတ်ဘူးသမီးရဲ့နားထဲကန့်လန့်ကြီးပဲပြည့်ရဲ့မရှိလို့ပါဒါပေမဲ့သူကကောင်းတယ်ထင်လို့ပြောရင်လက်ခံမှုတင့်တာပေါ့သမီးရဲ့သူ့စေတနာကိုသမီးမပြစ်မှားတဲ့မူဒီလိုတော့သမီးမအောင်းမွေပါဘူးဒါပေမဲ့စကားပြောရင်အမြဲဘူးကြနေတော့တာပဲအော်သမီးကသူ့ကိုနားလည်အောင်ကြိုးစားပါကွယ်သမီးသူ့ကိုနားလည်အောင်ကြိုးစားရမယ်။သမီးကသူ့ကိုဘာကြောင့်နားလည်ရမှာလဲ။သူ့ကိုနားလည်ဖို့လိုသေးလို့လား။လက်ဝင်းကကက်ကက်လန်ပြန်ပြောမှပင်မေတ္တသည်သူ့စကားကိုသူသတိရလေသည်။မဟုတ်ဘူးလေ။ तू ဟာသမီးတို့မေမေတို့နဲ့အမြဲဆက်ဆံနေရမယ်လူမဟုတ်လား။မေမေတို့ကိုအများဆုံးအကျိုးပြုနေရလူမဟုတ်လား။သူ့ကိုသမီးနားမလည်ရင်ခက်နေမှာပေါ့။လူတစ်ဖက်သားကိုနားလည်မှသမီးလည်းအရာရာခွင့်လွှတ်နိုင်မယ်။စိတ်လည်းချမ်းသာမယ်။သမီးတော့သူ့ကိုသဘောမကျဘူးမုန်းလဲမုန်းတယ်။အော်ခက်ပါပြီသမီးလေးရဲ့ဆိုလေကဲလေမန်းလေပြဲလေပါလား။မေတ္တသည်နောက်ဆုံးတွင်ညဉ့်ညူမိရှာတော့သည်။မေတ္တသည်မျက်စိများကိုအသာမိတ်ထားရင်ဟိုစင်နှောင်းကကိုထိန်ဝင်း၏ရုပ်တွင်ကိုသာမြင်ရောင်မိတော့သည်။ကိုထိန်ဝင်းသည်ចောင်းသားဘဝတော်ကအိမ်ထောင်ရေးနှင့်ပတ်သက်သောចန်းစာတစ်စောင်ကိုပင်ပြုစုခဲ့သည်မဟုတ်လော။နောက်တစ်ဦးကတော့အိမ်ထောင်ရေးကိုအခြေခံတဲ့စာအုပ်ပါပဲ။ရှင်အိမ်ထောင်ရေးမေတ္တကမျက်ခုံးလေးတွန်းကအံ့ဩစွာမေးခဲ့သောအခါတွင်ကိုထိန်ဝင်းကပြုံးတုံတုံအမူအရာနှင့်နမီကတော့ချစ်လင်ချစ်စနီးတဲ့ဗျ။အိမ်ထောင်ဘက်ကိုဘလို့ရွေးရမယ်။ဘလို့နားလည်အောင်ကြိုးစားရမယ်။ကျွန်တော်တို့လူပေါင်းမှာ family relationship အိမ်ထောင်စုဆက်သွယ်မှုကအရေးကြီးတယ်မဟုတ်လားဗျာ။တဦးကိုတဦးနားမလဲရင်အိမ်ထောင်ရေးဟာမတရားနိုင်ဘူး။မตายရင်ပောက်ဖွားတဲ့သားသမီးတွေဟာဘယ်နည်းနဲ့မှချက်ပြည့်တင်းပြည့်မိဘရဲ့အဆုံးအမကိုမရနိုင်ဘူး။ဤစကားများကိုမေတ္တသည်ဘယ်တော့မှမမေ့နိုင်ခဲ့ပေ။မိမိကိုထိန်ဝင်းနဲ့မရမီနေရသောဘဝနှင့်လက်ထပ်ပြီးနေခဲ့ရသောဘဝမှာအကွာကြီးကွာခြားခဲ့လေသည်။မိမိမိဘများစီးစိမ်ချမ်းသာမှယခုမိမိတို့လက်ဝန်းတို့မောင်နှမကိုထားနိုင်ခဲ့သောစီးစိမ်နှင့်ဘာမှမဆိုင်ပေ။သို့သောတုံညာနှင့်ဘဝကိုစတင်ခဲ့လေသည်။တခါတည်းရန်သူတခင်ဘဝနဲ့ထမင်းပင်စားစရာမရှိနှက်ကြော်စားခဲ့ရသည့်ခောက်ပေါင်းမရေတွက်နိုင်ပေခါတလေအပြင်ထွက်ရင်ကိုထိန်ဝင်းသည်လက်တုပ်ဆုံနှစ်ပြားဖို့မိမိအတွက်ဝယ်ခဲ့တတ်သည်မောင်ကောမောင်လဲစားအောင်လေမောင်ဆိုင်ကစားခဲ့ပြီးတက်စားတက်ကကလေးရှိစားဆိုတော့စားမှာပဲမေတ္တမြင်ရရှက်ရစားရသည်ကိုအနားမှထိုင်ကြည့်ရင်ပြောလိုက်သည်မေတ္တသည်စားရင်စားရင်ကုန်ခန့်နီးလောက်မှကိုထိန်ဝင်း၏ဝမ်းပိုင်းမှလေထသောဒဂွီဝီမိသံကိုကြားရသောအခါစားမိအစာကိုမြုံမကြတော့ပဲ။ပ
ချစ်မဖြစ်ရလေမောင်ရဲ့မောင်ဘာလို့ညာရတာလဲမောင်ရင်ကဒီလိုမညာတတ်ပါဘူးခုမောင်ပြင်ကဘာမှမစားခဲ့ရသေးဘူးမဟုတ်လားယင်မောင်နှစ်ယောက်အတူတူစားကောဘာဖြစ်လဲမောင်ရဲ့မိသက်ကမျက်ရည်ဝိုင်းကပြောလိုက်လေသည်တတ်မဝမှာစိုးလို့ပါအံ့ရောမောင်ရဲ့ကဲလာလာတတ်မနက်ကကောက်ညင်မောင်တပြားဘိုးဝယ်ထားတာရှိသေးတယ်လာလဖိရေချမ်းနဲ့တောက်ရအောင်မေတ္တသည်ဒီဖြစ်များကိုတွေးရင်တွေးရင်ရင်ထဲတွင်စိုးနှင်လာလေသည်လက်ဝင်းသည်မေတ္တကိုကြည့်ကထိတ်ထိတ်ပြပြဖြစ်သွားမိလေသည်မေမေနေမကောင်းဘူးလားယင်ကောင်းပါတယ်သမီးဖေဖေပြောစကားတွေသွားစဉ်းစားမိလို့ပါမေမေစောစောကသမီးမပါတယ်သမီးနောက်ကိုကိုညံဦးကိုကန့်လန့်စကားတွေမပြောတော့ပါဘူးအေးအေးဘာပဲဖြစ်ဖြစ်ပေါ့ကွယ်သူဟာသမီးတို့မေမေတို့အိမ်ထောင်စုကိုကောင်းချိုးပြုနေတဲ့လူတယောက်ဆိုတာသမီးသိနားလည်ရမယ်။ဟုတ်ကဲ့။ကဲကဲသမီးလဲမောင်ညံဦးကားကြုံတော့ပြန်တော့ညနေကျတော့ဖွဖွားနဲ့အောင်ကျော်ဝင်းကိုလွတ်လိုက်။ကိုစံကားပြင်နေစရိတ်ကြတဲ့လောက်ကိုသမီးကပတ်စံပေးလိုက်နော်။ဘောင်ချာတောင်းဖို့လည်းမမေ့နဲ့နော်ဟုတ်လား။ဟုတ်ကဲ့ဒီလိုဆိုရင်လှည့်သွားမယ်။မေမေလဲမနှက်ပြန်တပတ်လောက်စေးတိုက်ကဆင်းပြီးအိမ်ပြန်နားယူရမယ်။သွားသွားသမီးအပြင်မှာမောင်ညံဦးစောင့်နေလိမ့်မယ်။ဟုတ်ကဲ့မေမေသမီးဖွားဖွားတို့နဲ့မေမေအတွက်နွားနို့ကြိုပြီးဓာတ်ဘူးနဲ့ထည့်ပေးလိုက်မယ်ဟုတ်လားအေးအေးလက်ဝင်းသည်သူ့အမေကိုဆောင်းလွမ်းခြုံပေးပြီးနောက်အခန်းပြင်သို့ထွက်လာခဲ့လေသည်ကိုညံဦးသည်စေးတိုက်အပြင်ခန်းခုံတန်းရှိပေါ်တွင်ထိုင်၍စာအုပ်အုပ်ကိုတဲတဲမဲမဲဖတ်နေသည်လက်ဝင်းသည်ကိုညံဦးတဲတဲမဲမဲဖတ်နေသောစာအုပ်ကိုအံ့ဩစွာစိုက်ကြည့်နေမိသည်ဤစာအုပ်ကလက်ဝဲတစ်ခါမှမြင်လဲမမြင်ဘူးသောကြားလဲမကြားဘူးသောစာအုပ်ထူကြီးဖြစ်ပေသည်ဝိတုဒ္ဓိမကအထကထာမြမပြန်ကြိုက်ထူမျိုးဖျားသုံးစုတောင်းအရှင်နန္ဒမာလာပြန်ဆိုသည်ကိုညံဦးကိုညံဦးကစာအုပ်ကိုစိုက်ကြည့်လျက်ပြန်မထူကြားဟန်မတူပေဒီမဲကိုညံဦးရှင့်လက်ဝင်းကအော်ခေါ်လိုက်လေသည်ခမညာကျမတို့ပြန်ရအောင်ကျမကိုလိုက်ပို့ပေးပါလက်ဝင်းသည်ချူတာစွာပင်ပြောလိုက်လေသည်ကိုညံဦးသည်ညီတို့မှပြန်မပြောဘဲစာအုပ်ကိုမပိတ်ချင်ပိတ်ချင်နဲ့စာရွက်တရွက်ထဲ့ကပိတ်ပြီးထိုင်ရာမှထားလိုက်လေသည်ထုံးစံတိုင်းပင်လက်ဝင်းကတကားကိုသူ့ဘာသူဖွင့်ကရှေ့မှဝင်ထိုင်၍ကိုညံဦးကလက်ဝင်းဘေးတွင်ဝင်ထိုင်နေသည်ဒီတကားကားမောင်းသောကိုညံဦးအတံမှာတိတ်ဆိတ်နေသည်ကားကိုနှင်းနှင်းမှန်မှန်မောင်းနေနေသည်ဒါထက်စောစောကအဓိကဖတ်နေတာတရားစာအုပ်လားရှင်လက်ဝင်းကတိတ်ဆိတ်ခြင်းကိုစတင်ဖြိုခွင်းကဆက်စုမိလိုက်လေသည်ဟုတ်ပါတယ်ဝိတုဒ္ဓိမကအထကထာမြမလိုပြန်ထားတာပါတော်တော်အစီအနှစ်နဲ့ပြည့်ဝတဲ့စာအုပ်ပါပဲပါဏိကနေမြမပြန်ပေးတဲ့အရှင်နန္ဒမာလာကိုတော်ကိုဥခိုက်ချင်တော့တာပါပဲโอ้ရှင်ကဒီလိုတရားစာအုပ်တွေကိုလည်းဖတ်တာကိုဟုတ်ကဲ့ကျုပ်တရားစာအုပ်တွေဖတ်တာတော်တော်တော်နောက်ကျနေပြီနှစ်နှစ်လောက်ပဲရှိသေးတယ်ခုတော့နောင်တရမိတယ်ဘာဖြစ်လို့ပါလဲရှင်ဘာဖြစ်လို့လဲဆိုတော့ကဒီလောက်ဩဇာတွေပြည့်နှက်နေတဲ့ဗုဒ္ဓဘာသာကိုခုမှလေ့လာခွင့်ရလို့ပါပဲကျမဖေဖေစီမာတော်ဒီလိုစာအုပ်မျိုးတွေရှိမယ်မထင်ပါဘူးဘယ်ရှိမလဲဆရာနဲ့ဆရာကတော်တို့ရဲ့သဘောထားအယူဆတွေဟာဒီနေရာမှာကျုပ်နဲ့ကွဲလွဲပြန်ရောရှင်ဆရာတို့ကယုတ်ဝါဒသမားတသက်တွေပဲသူတို့ရဲ့အယူဝါဒတွေမှာယုတ်ပိုင်းဆိုင်ရာဝါဒတွေပဲကြီးစိုးနေတော့တာသူတို့ကယုတ်နဲ့စေတသိက်တို့ဒွန်တွဲပုံကိုလက်မခံဘူးဗျဗုဒ္ဓဖျားဟောကြားတဲ့နန်ခေါ်တဲ့စိတ်ပိုင်းဆိုင်ရာအရေးကြီးပုံကိုလည်းတဲသဘောမတူချင်ဘူးဗျအရှင်ပြောတာတွေကိုကျမဘာမှနားမလည်ဘူးရှင်လက်ဝင်းကယူသားစွာဝန်ခံလိုက်လေသည်ကိုညံဦးကပြုံးလျက်ဓာရီအလုံးနားလည်ဖို့ဆိုတာကတော့တော်တော်ကြိုးစားရလိမ့်အောင်ပဲတော်တော်လေ့လာနိုင်မှတော်ကကြမယ်ရှင်ကောရှင်ဖတ်တာတွေနားလည်လာရင်လက်ဝင်းကကလေးငယ်တပွဲမေးလိုက်လေဤအရင်ဖတ်စာတော့ကတော့သိပ်မရှင်းဘူးဒီလိုပဲနားလည်အောင်ကြိုးစားရတော့တာပေါ့ကျွန်တော်ဒီစာအုပ်တွေကိုဖတ်တာ၃កောက်ရှိသွားပြီဟင်၃កောက်တောင်ဟုတ်တယ်၃កောက်လောက်ဖတ်မှဆိုလိုရင်းသဘောထားတွေကိုကွက်ကွက်ကွင်းကွင်းမြင်လာတော့တာပဲမပြည့်မှုလားယင်မပြင်းနဲ့ပြင်တိတ်စိတ်ဝင်စားဖို့ကောင်းတယ်ပြီးတော့ဗုဒ္ဓဘာသာတရားမှာခမည်းတော်ရဲ့သိပ္ပံပညာရက်လိုပဲ theory ကိုလက်တွေ့ practical စမ်းသပ်မှပုံပြီးနားလည်လွယ်တယ်သဘောပေါက်တယ်ဟင်ဗုဒ္ဓဘာသာမှာ theory နဲ့ practical ရှိတယ်ဟုတ်လားရှိတယ်ဘာဝနာတရားပွားပြီး
ညာနဲ့ရှုကြည့်ရင်ဒါဟာခမည်းတော်လက်တွေ့ practical လုပ်သလိုပဲခံစားတွေ့ထိသိလာရတော့တာပဲ။ကျမဖြစ်နားကိုမလဲဘူး။ကျုပ်ပြောပြမယ်နားထောင်။ဖះကဟောခဲ့တယ်။ရေရေဓမ္မာတစ္ဆိကတာဟွန်တိတေတေဓမ္မာဖုတိတာဟွန်တိဒဲပြ။ကိုညာဦးကပါဏိပတ္တာများကိုထံကရိုင်းကြစွာဒိုးဒိုးတောက်တောက်နဲ့ရွပြနေသည်အဲ့ဒါကဘာဆိုလိုတာလဲအကျင့်တရားတို့သည်မျက်မှောက်ပြုအပ်ကုန်၏ထိုထိုတရားတို့သည်ဉာဏ်ဖြင့်တွေ့ထိအပ်သည်ဖြစ်ကုန်၏တဲ့အဲ့ဒါမှခက်တာပဲကျမဖြင့်ဘာမှန်းကိုမသိဘူးဒီလိုလေဖျားရဲ့တရားတော်ကိုဒီလိုစာအုပ်တွေကြီးဖတ်လို့လည်းမရဘူးဗျကျမ်းစာအုပ်တွေက theory ပဲရှိသေးတယ်လက်တွေ့သိခြင်းတရားကျင့်မှသိနိုင်မှာရုံဏ်ကွဲပြားမှာအော်ကမ္မထမ်းထိုင်တာတို့ဘာလို့လားဟုတ်တယ်ဝိပဿနာတရားကျင့်သုံးတာပဲကြုံမနစ်ຫນွေတုံးကဆိုရင်တញင်ဘက်သွားပြီးတောရချောင်မှာတရားသွားထိုင်မှုသေးတယ်အော်ဟုတ်လားလက်ဝင်းကများစွာအံ့ဩနေသည်ကြုံအတွက်ထမင်းစိိတ်ပေးပြီးဂူထဲမှာကိုကျင့်တာရှင်ဂူထဲမှာယောဂီတယောက်ကိုဂူတစ်ခုစီနေရာပေးထားတယ်ဂူဟာပိမ့်ပိမ့်အောင်မှောင်ဝဲနေတာပဲကြုံလက်နှိပ်တဲ့မိတစ်ခုယူပြီးတရားမထိုင်ခင်မှာဂူပက်ပက်လဲငွေတွေပါတွေရှိမရှိထိုးကြည့်ပြီးအမလေးကြောက်စရာကြီးမနေ့10နာရီလောက်ကစထိုင်ရင်နေ့လဲ12နာရီတနာရီအထိပဲအကြာကြီးပါလားရှင်တတော်ကောအောင်မြင်ရဲ့လားညံစင်ဘလောက်တက်တာတွေပါတွေတော့မသိဘူးဒါပေမဲ့ကြုံတို့ရဲ့ခန္ဓာကိုယ်ကြီးဖောက်ပြန်နေတာတွေနှလုံးခုန်တာတွေဝေဒနာများရောက်လာရင်ညောင်းတာကျဉ်တာထုံတာတွေဖြစ်လာတော့တယ်တခါတလေဟောရီရှင်ဘက်မှာဒုတ်ကြီးနဲ့ရှူထားသလိုတင်းကျပ်ပြီးနေတာတွေအိုးကျုပ်တွေးမိလာတယ်ကျုပ်တို့တေကန်နီးမှာဒီလိုခံစားရမှာပဲလို့အဲ့လိုတရားထိုင်နေတော့ဝေဒနာခံရပေမဲ့ကျုပ်တို့ကိုတရားပြတဲ့ဆရာတော်ဖះကမှာတယ်မလွတ်နဲ့ဆက်အာယုံယူဆိုတော့ဝေဒနာကပျောက်သွားပြန်ရောအိုးဟုတ်လားနိဗ္ဗာန်တို့ဘာလို့ဆိုတာတွေဘေးချိတ်လို့တရားထိုင်ရင်စိတ်ရဲ့အေးချမ်းမှုတည်ငြိမ်မှုတွေကိုတွေ့လာရတယ်သမားကြီးလည်းတီတထက်တီလာပြီးအကြည့်တက်လေးတွေဝင်လာတော့တာပဲခုကောတရားထိုင်သေးလားခုတော့မအားလုံးလို့မထိုင်ဖြစ်ပါဘူးပြီးတော့လည်းကြုံမှခန့်နေတာကပါရမီသိမ့်မြင့်သေးလို့လားမသိဘူးဘဝကိုခင်တွယ်တော့မယ်ဘဝတဏ္ဏကိုမစွန့်နိုင်သည့်တဏ္ဍာလည်းအောင်မယ်ထင်ပါရဲ့ကိုညံဦးကခန့်ညင်းကြီးလေးပြောနေသည်ဘာဖြစ်လို့ဘဝကိုခင်တွယ်ရတာလဲလောကီရေးရမှာလှုပ်ချင်တာတွေသိမ့်များနေတယ်အောင်မြင်တဲ့သတင်းစာတယောက်လည်းဖြစ်ချင်နေတယ်။စာအုပ်တွေလည်းဖတ်ချင်သေးတယ်။လောဂီမှာအများကျိုးအတွက်တော်တော်လေးလှုပ်ချင်နေတယ်။လောဂီရေးရာကိုမစွန့်နိုင်ဘူးဆိုရင်တော့တရားပေါက်ရောက်ဖို့မလွယ်ဘူးပေါ့။ကျမရဲ့ဖွားဖွားကတော့ပဒီးစိတ်တယ်။ပဒီးစိတ်တယ်ဆိုတာကတော့သမထလမ်းမှာပဲဝိပဿနာမမီလှဘူး။ပြီးတော့လည်းသိပ်ပြီးတော့စိတ်ကမခိုင်ဘူး။တရားမရှိဘူးထင်ပါရဲ့။ဗဇက်ကအနှိမ့်စအနှိမ့်စလို့သာဆိုနေတာ။တခုခုများချွတ်ယွင်းပြက်စီးသွားရင်တောင်းတောက်နေရပဲဟိုနေ့ကသူ့အင်းလေးလုံကြီးလေးမီးပေါက်လို့တဲ့ကောင်းမလေးတွေကိုရိုက်လိုက်ပုံလိုက်နဲ့ဒါတော့အဆူရှိသားပဲသီလသမာဓိပညာတဲ့တရားကျင့်တဲ့သူရဲ့ရှိအပ်တဲ့အဓိကအရေးချင်းဟာသီလပဲအကျင့်သီလဖြူစင်ရမယ်သီလရှိရမယ်ပြီးတော့သမာဓိတည်ကြည်ဖို့ကြိုးစားမယ်နောက်ဆုံးမှပညာစခန်းကိုတက်လှမ်းရမှာကျမဖြင့်ခုမှပဲဒီကပြောပြမှဒါတွေရေးရေးနားလဲတော့တယ်ကျမရဲ့အဖွားတယောက်ကတိလာရှင်ရှင်စတဲ့ပုပ်ကိုပဲကျမခုနှစ်နှစ်သမီးတုန်းကစကိုင်းချောင်ကိုခေါ်ပြီးတိလာရှင်ဝတ်ပေးဘူးတယ်ဟိုတုန်းကကလေးမဟုတ်လားဘာမှလည်းတိတက်နားလဲတာမဟုတ်ဘူးဗုဒ္ဓဘာသာကိုအကျအဖြစ်သိကျင်တော့တစ္ဆာတရား၄ပါးသမုဒိယတစ္ဆာဒုက္ခနိရောဓမဂ္ဂတစ္ဆာတွေရဲ့မဂ္ဂင်၈ပါးရဲ့လေ့လာထားပါမဂ္ဂင်၈ပါးကိုသိရလားသိမှာမဟုတ်ပါဘူးလေမသိပါဘူးတမာဒိဋ္ဌိတမာသင်္ကပ္ပအိုးမြန်မာလိုပဲပြောမယ်ဗျာလက်ချိုးရည်ထားကောင်းသောအမြင်ကောင်းသောအကြံကောင်းသောစကားကောင်းသောအလုပ်ကောင်းသောအသက်မွေးမှုကောင်းသောလုံလကောင်းသောတတိကောင်းသောတမာရီပါပဲရှစ်ပါးပြည့်ရဲ့လားလက်ဝင်းအားစာတင်ကြားသည့်တပည့်ကိုမေးတကယ်သို့မေးလိုက်လေသည်လက်ဝင်းကလည်းကလေးငယ်ကဲ့သို့လက်ကလေးများချိုးရည်တွေ့ရင်ခေါင်းငိမ့်ကဟုတ်ကဲ့ပြည့်ပါတယ်မြားတိကျင်နေဆိုရင်ဓာရီကိုကြုံနောက်မှတစ်ခုစီရှင်းပြအောင်မယ်။ကျမတိကျင်ပါတယ်။နောက်အေးဆေးဆေးပြောပြပါအောင်။ပြောပြတာပေါ့။နှစ်ယောက်သားအတွေးကိုစီနဲ့တိတ်သွားပြန်လေသည်။
ကိုညံဦးသည်ကားကိုခက်ဖြည်းဖြည်းပင်မောင်းလာလေသည်အဲ့ဒီကဖျားရီပါရီရှ िख ိုးသည်လားကျုပ်လားအရင်ကတော့မရှ िख ိုးပါဘူးခုတော့မနှက်တိုင်းလိုပါပဲအချိန်ယူပြီးရှ िख ိုးတယ်တရားမကျင့်နိုင်တော့ရုပ်ဆွာအဆုံးမှာတရဏဂုံသုံးပါတော့တည်တည်နယ်လို့ယူဆလို့ပဲတရဏဂုံသုံးပါဆိုတာဘာလဲဖျားတရားတန်ငါကိုပြောတာဖေဖေနဲ့မေမေကတော့ဖျားလုံးလုံးရှင်မခိုးကြဘူးဖွားဖွားနဲ့ဆိုတာတကြက်ကြက်ပဲကျမကတော့ဖွားဖွားကတင်မေးလို့ဖျားရှိခိုးရတယ်ပြင်းတဲ့အခါလဲရှင်မခိုးပြန်ဘူးဖျားရှိခိုးတယ်ဆိုတာဟာစိတ်ကအာယုံစိုက်ပြီးရှိခိုးမှတရဏဂုံသုံးပါဆစ်ဆစ်တည်နိုင်တာဗျနိုးမဟုတ်ရင်ဗုဒ္ဓဘာသာမထွန်းကားခင်မရင်ကျေးသေးတဲ့ပုဂံသားတွေကိုနော်ရထာရဲ့ပြင်းပြတဲ့အမိန့်နဲ့ဩဃာတဩကျေဟိကျေရှ िख ိုးစီတာမျိုးဖြစ်နေအောင်မယ်။အော်ပုဂံသားတွေကိုအမိန့်နဲ့ရှ िख ိုးစီတာတဲ့လား။ဒါတော့ကျုပ်ဘာသာကျုပ်တွေးကြည့်ရတာဒါလောက်တိမ်မွေးနူးညံ့တဲ့ဗုဒ္ဓဘာသာတရားကိုဒီဘာမှမသိနားမလည်သေးတဲ့အကြီးကြီးကိုးကွယ်နေတဲ့သူတွေကိုဘယ်နည်းနဲ့မှယုတ်ရက်တရားပြလို့မလွယ်ဘူးဗျ။နော်ရထာကဗုဒ္ဓဘာသာကိုပြင်းပြင်းထန်ထန်သွင်းယူရတဲ့ထင်နေအကြီးကြီးတွေကိုတုတ်တင်တာကြည်လေဒီတော့ဓာမိုးပြီးဩဃာတရှ िख ိုးစီတော့မပေါ်ဗျ။အော်ဟုတ်သားပဲ။လက်ဝင်းကရင်နေသည်။ဒါကိုကျွန်တော်တို့မြန်မာတွေကအကျင့်ပါပြီးဩဃာတကိုစိတ်ထဲကမပါပဲပါဇက်ဖျားတင်ရွတ်နေတော့တာပဲဗျို့။ကိုညံဦးသည်ခရိုင်းထက်ပို၍စိတ်လက်ပေါ့ပါနေပုံရသည်။သူဤနဲ့နေသောမျက်စံမှာခရိုင်းထက်ပို၍တောက်ပါနေပုံရသည်။ညသားမှာဖြူလျက်တငယ်အိမ်လှုပ်ရှားမှုမှာဖြက်ခနဲဖြက်ခနဲမြန်လေသည်သူ့ကြည့်မှာစူးစူးဆိုင်ဆိုင်ရှိလာလေသည်တခါတည်းရန်သူသည်ကြည့်တယ်လို့လို့နဲ့မကြည့်ပဲနေသည်မကြည့်တယ်လို့လို့ထင်ရတော့လဲကြည့်နေသည်ကိုတွေ့ရပြန်သည်သူသည်တိနာလဲရန်ခက်လာတော့လူစားဖြစ်သည်မိမိကမူထိုသူကိုနားလဲစေရန်စူးစားခိုင်းသည်သို့သောခက်လာသည်ဟုလဲဝင်းကထင်လေသည်သူတွင်လက်ဝင်းနားမလဲသောအချက်ပေါင်းများစွာရှိသည်ဟုလက်ဝင်းကတွေးထင်မိလေသည်သူသည်အသက်25နှစ်ခန့်သာရှိသေးတော်လဲတော်တော်ဆုံးသောလူတရားဟုထင်သည်သူမသိနားမလဲတာတဲ့ရှိမည်မထင်ပေထို့နောက်သူသည်အလုတ်သုံးမျိုးလောက်ကိုတပြိုင်နက်လောက်ကိုင်းနိုင်သူဖြစ်လေသည်သူဘလို့လူစားမျိုးပေနီဟုတ်ကဲ့ပါရှင်စောင်းလေးကိုဒီမှာပဲခဏခဏရနာလိုက်ပြစေနော်နောက်ထပ်ပိုင်းဆက်လေးတွေဖတ်ပြတဲ့အခါမှာပြန်လည်ဆုံတွေ့ကြပါမယ်ရှင်။နောက်ဆက်အားပေးကြတဲ့သူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။ကျေးဇူးပါပေးခြင်းကြပါစေ။